အဆုတောင်းရအောင်ဖဖရနေကျေစုတော်ကြောင့်တာမီတို့တဖန်ကိုရရဲ့ရှင်မြထမရနေ့မှာကိုရရဲ့ပိမ့်မှန်တော်ကိုတာမီတို့လာရောက်ပြီးတော့မှကိုရကိုဝူပြူဖို့ဂွေွယ်ဖို့ချီးမွမ်းဖို့ကိုရရဲ့နှုတ်ကပတရားကိုနာခံဖို့တာမီတို့ရောက်လာပြီးဖြစ်ပါတယ်တာမီတို့6ရက်ပတ်လုံးကောင်းမှုစွာလှူဆောင်ရတဲ့အခွင့်နဲ့အတူဒီ6ရက်ပတ်လုံးတာမီတို့လောကီယာများရောပြန်နေတယ်ဆိုရင်ဒီရက်မှာတာမီတို့ကိုပြင်ဆင်လျက်ရေပဲကိုရရဲ့စကားကိုနာခံနိုင်ဖို့ကိုတော်သူပြင်ဆင်လိုက်ကောင်းကြီးပေးသနာပါနေ့ဒီအချိန်တိုင်းမှာပို့ဆောင်ရရှိသောတာမီတို့အတင်းသူအတင်းသားတယောက်စီတိုင်းအတွက်ကိုတော်အထူးကျေးဇူးတင်ပါတယ်ကိုတော်ကိုချစ်လျက်ကိုတော်ယူတည်လျက်သူဖြင့်ဝပစီဝေချီအမှုကိုမဆောင်လွဲပဲနဲ့ရေပဲကြိုးစားပြီးကိုယ်တော်ပို့ဆောင်တဲ့တာသမီများအတွက်လည်းကိုတော်ထူးကျေးဇူးတင်တယ်။ဒီတာမီရောက်စီတိုင်းကိုအသက်တော်ဆက်လက်ကောင်းကြီးပေးပါ။ဒီချိန်တိုင်းမှာလီလာခံမဲ့ကျန်းစာနှုတ်ကပတရားဟာတန်ရှင်းတဲ့နှုတ်ကပတရားဖြစ်သည့်အားလျော်စွာတာမီတို့နားလည်နိုင်ဖို့ရှင်းရှင်းလင်းလင်းပြောနိုင်ဖို့ခက်ခဲပါတယ်။ဒါပေမဲ့ကိုတော်ကိုရဲတန်ရှင်းသောဝိညာဉ်တော်လမ်းပြခြင်းတန်ရှင်းသောဝိညာဉ်တော်ကိန်ခွခြင်းတန်ရှင်းသောဝိညာဉ်ဥဆောင်ခြင်းအားဖြင့်သာဒီနှုတ်ကပတရားနားလည်နိုင်မှာဖြစ်တော့ကြောင်းဒီချိန်တိုင်းမှာကိုရောပဲဥဆောင်လျက်သခင်တော်ဝိညာဉ်တော်အားဖြင့်တာမီတို့ဖွင့်ပြမိအကြောင်းတာမီတို့လေလာခံယူမဲ့အရာအားလုံးကိုလည်းကိုချင်းဥဆောင်ဝင်ပြီးကြောင်းစက္ကန့်နဲ့ဆူတောင်းတဲ့အခါမှာကြီးစွာချီးမွမ်းလက်ယေရှုခရစ်တော်ဖျားမြတ်သောနာမနဲ့စက္ကန့်နဲ့ဆူတောင်းပါ၏အာမင်အလုံးမဲ့မင်္ဂလာပါလို့ကျွန်တော်တို့ဒီနေ့တွေ့ရတာဝမ်းသာပါတယ်ကျော်ဒီနေ့ကျမ်းစာအုပ်လေးများရှိရင်ယေရမိအနာဂတ်ကျမ်းအခန်းကြီး14ကိုကျွန်တော်ကြည့်ရအောင်ယေရမိအနာဂတ်ကျမ်းအခန်းကြီး14ကိုကျွန်တော်နေ့လေ့လာမှာဖြစ်ပါတယ်လို့အသက်တာမှာ6တွေ့တက်တယ်ဗောနော်6တွေ့တက်တယ်6တွေ့တယ်လို့ပြောတဲ့အခါမှာခါဥပမာဖះเจ้าမရောက်တာကြာရင်ဥမာဘောနော်ဖះเจ้าမရောက်တာကြာရင်လူက6တွေ့တယ်လို့ခံစားလာရတယ်မိသားစုထဲမှာလည်းချက်ချင်းမြတ်တာတွေရော့နေလာတဲ့ခါကျရင်လည်း6တွေ့တယ်လို့ခံစားလာရတတ်တယ်เนาะကျွန်တော်ယူပဲမပြောဘူးเนาะကျွန်တော်ယူပဲပြောရင်ကျွန်တော်ယူပဲပြောလို့တယောက်အခြား6တွေ့တဲ့စိတ်ထဲမှာ6တွေ့တဲ့အချိန်တွေကဘယ်အချိန်များဖြစ်မလဲလို့ပြောကြပါဦးခုနကတော့ကျွန်တော်ပြောရเนาะဖះကိုပြူကိုွယ်ဖို့အချိန်နေမရလာတဲ့အခါမှာစိတ်ထဲမှာ6တွေ့တယ်ချို့ကတချို့ကတော့ခံစားချင်မှခံစားမယ်သူတို့ကတိတ်ထူးမှာမဟုတ်ဘူးတက်တက်မတက်တက်တက်ရှင်လဲတက်မဒါပေမဲ့ကျွန်တော်တို့ကတော့အဲ့ဒါကိုတော့6တွေ့တယ်လို့ကျွန်တော်ခံစားတယ်ဖះเจ้าမရောက်တာကြာရင်နော်ဖះเจ้าမရောက်တာကြာရင်ဖះเจ้าမရောက်တာတို့ဟာပိသားစုအထဲမှာလဲဥမာချီချင်းမြစ်တာတွေရော့လာတာတို့နော်နောက်ဗာများရှိအောင်လဲခု6တွေ့တယ်လို့ခံစားရတဲ့အခြေအပဲအချိန်များဖြစ်အောင်လဲဟုတ်လေကျန်းစာမဖတ်တဲ့အချင်းโอเคเนาะကျန်းစာမဖတ်တဲ့အချင်ဟုတ်ပြီစုမတောင်းစုမတောင်းတဲ့အချင်းဟုတ်ပြီနောက်နောက်ဘာများရှိအောင်လဲအရင်အဟိုးကောင်းတာတခုရှိရနော်တစ်ခါကျွန်တော်ကြာရတယ်ဒါဒီမှာတော့မဟုတ်ဘူးအဲ့ဒီတရားဟောချက်တင်နားထောင်နေရင်းနဲ့လေလူက6တွေ့နေတတ်တယ်နော်အဲ့ကျွန်တော်ပြောတာမဟုတ်ဘူးနော်တကယ်ပြောတဲ့လူဟိုတရားဥစ္စာတွေနားထောင်နေတာပဲဒါပေမဲ့လေလူကလေဟိုတခါမှဟို6တွေ့တယ်ဗောနော်သူတို့ပြောတာအဲ့လိုရှိတတ်လားရှိတယ်အဲ့ဒါပါလေအဲ့ဒါပြောအောင်အရင်ကြိုက်လဲအဲ့ဒါလေနားထောင်နောက်ဘက်တော့နားထောင်နေနဲ့လေနော်နားထောင်နေနဲ့လေလူက6တွေ့တယ်လို့ခံစားရတယ်ဘာကြောင့်လဲဒါတွေကတော့ရှင်းတယ်ဘုရားကြောင့်မရောက်တာဖះကြောင့်မရောက်တာကြရင်နှုတ်ကပတော်နားမထောင်နိုင်တာတို့နော် fellowship ပြက်လာတာတို့ဘာလို့ရှိလာမလဲမိသားစုမှာလည်းချစ်ချင်းမဒါတွေကဒါတွေက consequence တွေပေါ့ဖះကြောင့်မရောက်တာကြရင်ဒါတွေကဖြစ်လာမှာအဲ့တော့ဒါပေမဲ့နှုတ်ကပတော်နားထောင်နေတယ်လဲ6တွေ့တယ်လို့ခံစားတဲ့အချိန်လည်းရှိတယ်လို့ပြောတဲ့အခါမှာဘယ်အချိန်မျိုးဖြစ်မလဲဘာဖြစ်လို့လဲနားထောင်တာပဲနှုတ်ကပတော်အသက်ရှိတယ်လို့လည်းပြောတယ်နှုတ်ကပတော်ဟာဟိုတန်လျက်တကနှလုံးကိုထိုးခွင်းပြီးတော့မှနောက်မျိုးမျိုးရှိတယ်နှုတ်ကပတော်အသက်ရှင်တယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်နားထောင်နေရင်းနဲ့မှဘာဖြစ်လို့လိုက်မှ6တွေ့နေရတာလဲ
马来小路，马来小路，不要把那些我们来地方，你还是哪呢？把那些我们来，所以目的面了，喏，所以目的面来看嘛，哪他们没来？但是哪他们来丢丢的不？喏，所以目的面了，喏，所以目的轮目来看嘛，那个把脚拿嘛，喏，那个把脚拿，嗯，没压了，喏，那所以 OK， 没来，喏。那我们来修嘞，我们修嘞。OK， 啊，没新闻了不？但是妈妈新闻呢？没新闻出来，那没讲。没新闻，我们就来干嘛？别啊，别啊，没新闻，我们慢慢就新闻呢？没新闻，我们慢慢把那抓不着嘛啊 ，time 了，妈妈 ，sorry。OK， 但是我们新闻不如讲到从家人家的吃个，天边买来，不，像太阳碰到坡边的下面木板呢，过夜，山大爷，过坡住的下面，咱们新闻不如表露一下，我呢 ，OK 呢 ？OK， 公婆了，哪个叫呢？就那公婆在了，在了，喏，我在了，喏，后边公婆在，喏，那我们还笑嘞，那他切皮皮，叫我爸爸笑嘞。是啊，爹好不高嘞，应该的，爹好不高了，喏，爹好不高了，朋友，喏，爹好不高了，哎，他错个，爹好不高，咱们表嘞也一样高那些了。OK， 他错个了，那算也没事。但是都是表的宽敞啊，都是表的哈个，这里太阳没了。这错过人一样阿维山水呢，但是阿维山水没都是江南这个表了，好不？这错过阿维山没水，就那暴露危机啊，暴露都给都表的，俺阿维山没水，但是暴露个出国时候表的看嘛，阿罗哈嘞拿汤没安尼，拿汤没露天呢，哎喏，就那个。他靠，这样我搞你么搞出来的，都把表来出来个业绩的，一样表刚表你里面，喏，一样表刚表你里面，那边没来，都表来下个，这个被啊，检查这个我们这下的说，一问到，都这个表了么搞到伢那边就是拿账不到，路阿爹路就那停的，不如开油嘞，当我们了，当我们拉过来了，那里没讲，啊路，这样我们搞没来，哦，不喏，啊我怎么选没来，啊，都落脚的空间啊，搞那路，啊路没有看有，当我们拉看有在哪些来呢？是呢 ？OK， 这一龙变啥片呢？什么变物？哦，拉罗拉的，但没来。哦，他靠，我皮夹装变白多呀，路嘛嘛喏，拉罗拉的，我把车路呀，我们皮夹装变白哦喏，阿达的面来看嘛，什么变物喏，什么变物，哦，变什么么西，变变什么西么呢？然后皮夹装那问，白么喏来呢？过去路变什么喏？么变什么呢？么来，家变么来？走路哦，么文物片来呢么喏？OK， 啊那喏，接受对了，对了，表姐你还是不单位，就那弟妹，啊弟哥，伊人没那个弟姐，看见十里嘛，路里超对的，路看啥样的吃个，喏，打个慢的，打的个慢点的，伊人每天嘛跑表的，超对来的吃个巴掌来路表来看嘛，弟长，就那不看个，路个弟弟长，路个。喏，啊，别对老奶奶呢，偏讲要讲要奶奶；啊，别对老奶奶讲啥怕讲怕奶奶；啊，别对老奶奶受讲奶奶；啊，别对老奶奶脑壳巴多拿讲奶。那么，啊，别对老奶奶多讲无路，因脑壳巴多白龙马多路么包，巴讲来路表来看嘛，不给是干嘛？打来打不来啥事？打来打不来是啦，来是远了喏。哟，谁听个？哟谁那个老钱哪里去了？阿不拉住啦！哦，对谁漏的？对谁漏么地都么地？哎呦，谁听个嘞？哟谁骗的？
အဲ့တော့လူမသိသူမသိလောက်တဲ့အဖြစ်ဒီနော်လူလူသိလို့လူသိလာရင်လည်းရှက်စရာကောင်းတဲ့အဖြစ်ဒီအဲ့တော့တန်လိုင်းတပ်လာဥမာဒါတွေကဒါတွေများလာတဲ့အခါမှာရွတ်တယ်ဆိုတာလေဟိုဟိုဟိုတစ်ခေါက်တစ်ခေါက်လေလူကရွတ်စီရွတ်စီလူ physically ကိုမကြည့်နဲ့တစ်ခေါက်ခေါက်စိတ်ထဲမှာလေရွတ်လာနော်စိတ်ထဲမှာဟိုဟိုဘာလဲမအဲ့ဒီပြောပါစိတ်စိတ်ကလေးကလေးဟိုစိတ်ထဲမှာလေမကောင်းဟိုမကောင်းတဲ့အတွင်းမကောင်းတဲ့အချမ်းစီမကောင်းတာလှုပ်ဖို့များတလိုင်းတက်လာများတယ်ညာတဲ့အခါမှာအပြစ်တွေဘယ်တော့မှနှုတ်ကပတ်တော့ထိုးလို့မပေါက်ဘာလို့ဆိုတော့အဲ့ဒါကြီးကဝင်လာတာပေါ့နော်အဲ့တော့ကျွန်တော်ဒါလေးကိုကျွန်တော်လေ့လာကြကြအောင်ဒီနေ့ယေရမိအနာဂတ်ကျမ်းခန်းကြီး14ကိုမဖတ်ခင်မှာယေရမိအနာဂတ်ကျမ်းခန်းကြီး13ကိုအရင်ဖတ်ကြည့်လိုက်ကျွန်တော်ကစမ်းစာဖတ်ရင်တပိုက်ဖတ်ပြီးကျွန်တော်ဟိုးအရှိကိုဖတ်တယ်အနောက်ကိုဖတ်တယ်အဲ့တော့ဒီနေ့ဒါလေးကိုကြည့်ပြီးတဲ့အခါမှာကျွန်တော်လေ့လာကြရအောင်နော်အဲ့တော့ယေရမိအနာဂတ်ကျမ်းခန်းကြီး13ရဲ့အခန်းငယ်25ကနေပြီးတော့မှ29ကိုအရင်ဖတ်ကြည့်အောင်နော်အဲ့ဒါဆိုရင်ကျွန်တော်ဘာကြောင့်မလို့လူတွေရဲ့ live မှာ၆တွေ့လာရလဲဆိုတာကျွန်တော်တွေ့လာရလိမ့်မယ် okay ယေရမိအနာဂတ်ကျမ်းခန်းကြီး73ရဲ့အခန်းငယ်25ကနေ29သင်သည်မင်းငါ့ကိုမေ့တယ်မင်းမှုသာတုံးတဲ့အချိန်မှာမင်းကငါထားတဲ့ဆံကဒီဆံပဲတဲ့ okay ဆက်ကြည့်အောင်ဘာလုပ်လဲဒီလူတွေကြည့်အောင်ထိုးသွင်းနေညီထိုးသွင်းနေညီတင်းချက်ဆရာကောင်းတင်းချက်ဆိတ်ရှင်းမှာတင်းရုပ်ကိုငါဖွင့်ရရှက်ဆရာကောင်းနော်ရရှက်ဆရာကောင်းတယ်မင်းကအဲ့လိုလှုပ်တဲ့ကြတော့မင်းအခုကငါဖွင့်မယ်တဲ့ကျွန်တော်ငယ်တော့ကတော့ဟုတ်ကျွန်တော်ဘူးဘာမသိညာမသိနဲ့အနောက်ကနေပစိုးလဲတာနော် okay အပြင်ထွက်ပြေရောနော်ရှက်ခွေးတာမင်းကဖះကပြောတယ်မင်းကဒါမျိုးလှုပ်တဲ့တကြောင်မလို့တယ်မင်းကိုထင်ရှားဖို့တယ်မင်းအခုကငါဖွင့်ပါတဲ့เนาะအခုကိုဖွင့်တယ်အခုကိုဖွင့်လိုက်တယ်ဆိုတာရှက်စရာအမှုကိုမင်းလှုပ်တဲ့ရှက်စရာအမှုကတိတ်တိတ်ဆိတ်ဆိတ်လုံနေကောင်းလုံနေလိမ့်မယ်ဒါမဲ့ငါဖွင့်မယ်တဲ့ဘာတွေလှုပ်လဲကြည့်အောင်29မှာသင်ဤမတရားသောမိချုံဤညင်ယူခြင်းတောင်ပေါ်၌၎င်းလေတွင်၌၎င်း ఓ ရီလူစလင်မျိုးတင်သည်အမင်္ဂလာရှိ၏တန့်ရှင်းခြင်းတို့မရောက်ဘဲအပေမြကာလပတ်လို့ဘာတွေလုပ်နေတာလဲဘာတွေလုပ်နေတာလဲယေရုရှလင်မြို့မှာနေပြီးတော့မှယေရုရှလင်မှာနေတဲ့ဖခင်ရဲ့လူမျိုးတွေဘာလုပ်နေလဲမြောက်မှထားတယ်မြောင်မထားတယ်လို့ပြောတဲ့အခါမှာအိမ်တော်ကြီးဖောက်ပြန်တာ okay အိမ်တော်ကြီးဖောက်ပြန်တာဟိုအိမ်တော်ကြီးပြင်ပအိမ်တော်မှာရှိတင်ရှိထိုင်မဲ့ကာဗနန့်မရှိတော့ဖောက်ပြန်တယ်ဘယ်နေရာမှာနေနေတောင်တလိုင်းတတ်တာဆိုအဲ့ဒါကိုပြောတာတလိုင်းတတ်လာဒီရွာတယ်တိတ်ဟိုဟိုဘာလဲတိတ်တိတ်ဆိတ်ဆိတ်လှုပ်ချင်တာလေအိမ်အောင်ကြတာအိမ်အောင်မကြတာနဲ့မဆိုင်ဘူးစိတ်ထဲမှာကဒါအချိန်ကြီးဖြစ်နိုင်တယ်အဲ့တော့ဘုရားကြီးကောက်ထားတဲ့ဘုရားလူမျိုးတော်ဟာဘုရားသခင်ထားတဲ့ဇိယုန်တောင်ပေါ်မှာယေရုရှလင်မြို့မှာနေပြီးတော့မှဒါကြီးလုံနေတာအဲ့တော့ဘလောက်ပဲဗိမာန်တော်ရှိရှိဘလောက်ပဲဘုရားကိုကူးကွယ်ကူးကွယ်ဘလောက်ပဲသူတို့ပြည့်ညတ်တရားကြီးရှိနေပါစေဘလောက်ပဲတော့သူတို့စက်ကပူဇော်နေပြီသူတို့အသက်တာထဲမှာလေမကောင်းဒါရီလုံနဲ့အကြံလို့မင်းုံကဖះခင်ပြောတယ်မင်းအခုကိုလိမ်ပြီးတော့မှငါမင်းအရှက်ခွဲမှာတဲ့အဲ့တော့ဒီနေ့ဖះခင်ကျွန်တော်တို့ကိုလေတတိပေးနေတာအပြစ်ကိုအပြစ်မှန်သိပါအပြစ်ကိုအပြစ်မှန်နားလဲပါအပြစ်ကိုအပြစ်လုံနေတာအပြစ်ပဲလို့မသိရင်လေဟောနောက်ကဘတ်တော်ကိုလိုပဲနားထောင၆တွေ့နေဦးမှာပဲဖះကြောင့်လာလဲ၆တွေ့နေမှာပဲဘာကြောင့်လဲဆိုတရားဟုတ်တရားမကောင်းတာတို့စိတ်မပြင်းစင်တာတို့အလုံးလုံးဒါတွေအလုံးတို့ဒါတွေကကျွန်တော်တို့ဒီဟာကိုဖြစ်ဖို့၆သိဖို့အတွက် support လုပ်တဲ့ fact တွေဒီ fact တွေကတစ်ခေါက်ကျွန်တော်ကလေအဖြစ်ကိုဟိုပိတ်ပေါပေါရိုးရိုးနဲ့နေတယ်နော်ဒါတွေတစ်ခေါက်လုံးရပါတယ်နော် second time လောက်ဆိုလည်းအဆင်ပြေပါသေးတယ်အသက် time ဆိုလည်းဘာမှဖြစ်တော့အဲ့တော့အဖြစ်ကလုံးအဖြစ်ကိုပေါ်ဆာလုံးတဲ့အခါမှာနောက်ဆုံးအဖြစ်ကကျွန်တော်တို့ကို control လုပ်လာတယ်အဲ့တော့နှုတ်ကပတ်တော့ဘလောက်ပဲကြာရ we stay dry 6 တွေ့တယ်အဲ့တော့ဒီနေ့
나를야매책가피아루묘도하피아타리တကယ်ကောင်းမြတ်ပါတယ်ဆိုတဲ့ဇီးအောင်တောင်ပေါ်မှာနေနေတန်လန်းနေပြိမှန်တော့လဲတက်နေပါတယ်တရှင်ဟိုဖားပြီးတော့ဟိုဘာလဲကိုရစ်ပူရစ်လဲပူစော်ပါတယ်ဒါမှမဟုတ်လေသူတို့ခြောက်တွေ့တယ်နော်ဘာကြောင့်လဲဆိုတော့ဒါတွေလုံနေလို့အပြစ်ကအရန်လွန်မိုးလာတဲ့အခါမှာဘာမှတိုးလို့မပေါ့အဲ့တော့ကျွန်တော်ဆက်ကြည့်ရအောင်အခန်းကြီး14ရဲ့အခန်းငယ်1နှစ်ကိုကျွန်တော်တွေ့ရင်ဒီဖက်ကြအောင်လို့မိုးပြတ်တော့အမှုကိုဖျားသခင်ဆုံးမပြီဖျားသခင်ဆုံးမပြီဖျားသခင်ဆုံးမရင်ဘာမှတားလို့မရအောင်အဲ့တော့ဖျားသခင်ကဒီလိုလှုပ်တဲ့အခါမှာဖျားသခင်ဆုံးမလာတဲ့အမှုကဘာမှုလဲလို့ပြောတဲ့အခါမှာမိုးပြက်တယ်နော်ကျမ်းစာထဲမှာတဘာဝဘေးကြံတစ်ခုခုဖြစ်လာပြီဆိုရင်ဒါဖျားလှုပ်တာပဲဖျားကအလကားနေနဲ့မိုးမပြတ်ခံဘူးအာတစ်ခေါက်တစ်ခေါက်အော်နော်မိုးခောင်းတယ်ကျန်းစာထဲမှာနော်အေလီယာတို့အေလီရှေတို့ခင်မှာမိုးခောင်းတယ်အဲ့ဒါကသူ့အနေနဲ့သူဖြစ်လို့ဖြစ်လာမှုလူတွေကဖောက်ပြန်ဖောက်လွဲဖောက်ပြန်ဖြက်စည်းလာတဲ့အခါမှာဖျားခင်ကဆုံးမတယ်မလို့ဒါအစအဲ့တော့ဒီမှာလဲအဲ့လိုလူတွေကဖျားသခင်ရဲ့လူမျိုးကဒါတွေလှုပ်တဲ့အခါမှာမိုးပြက်ပြီတဲ့မိုးပြက်ရင်ဘာဖြစ်လဲချောက်ပြီပေါ့ချောက်ပြီအဲ့တော့ဘလောက်တောင်6လဲလို့ပြောတဲ့အခါမှာတဲ့နော်ယူဒပြည်ဒီညီးတွားတယ်တဲ့မြို့တကားတို့နိုင်ညီတန်းသောအတန်ရှိ gate မြို့သူတို့အင်္ဂလိပ်ကျမ်းစာထဲမှာမြို့တကားသူ gate လို့သုံးတယ်ဒါကတော့ gate လို့ပြောတဲ့အခါမှာ gate ဆိုတဲ့ဟာကဟိုဘာဖြစ်လဲလူတွေဘာဖြစ်လဲလူတွေစွစွယုံယုံနဲ့ပျော်ရွှင်နဲ့အိုးကြွကြွနေရဒါပေမဲ့အဲ့ဒီနေရာကဘာဖြစ်နေလဲအခုညီတန်းနေတယ်ဟိုဝမ်းနဲ့ပူဆွေးရတဲ့နေရာဖြစ်နေပြီနော်အဲ့တော့ကျွန်တော်အကုန်တော့မဖတ်တော့ဘူးနော်အရေးကြီးတဲ့ဟာလေးတွေကိုကျွန်တော်ဖတ်ရင်းနဲ့မှအာကျွန်တော်ဆက်သွားရအောင်เนาะအဲ့တော့ငိုကြည့်မိတန်းနဲ့အဲ့တော့အိမ်ရအောင်လေဖတ်ပါလို့ကျွန်တော်လေအာဒါလေးကိုယေရမိနာဂတိကျမ်းခန်းကြီး14ကိုလေအာပြန်ဖတ်ပေးဖို့မြစ်တိုင်ရဲ့ခံပါတယ်လို့เนาะယေရမိနာဂတိကျမ်းခန်းကြီး14အဲ့တော့မိုးပြက်ရင်6တွေ့လာတယ်အဲ့တော့လူတွေကဟိုလုံးဝအဆင်မပြေတော့ဘူးเนาะအဲ့တော့ကြည့်အောင်เนาะအခန်းငယ်9မှာအခန်းငယ်9မှာယေရမိဆုတောင်းနေတာလူတွေကဆုတောင်း6တင်မှာ6တင်မတည်ဘူးဒါမှဘေးကဘုရားသခင်ရဲ့ prophet ကတွေ့နေတယ်အဲ့ဒါကိုလေအဲ့တော့ဆုတောင်းတယ်ကြည့်ရအောင်နော်အခန်းကြီး14ရဲ့အခန်းငယ်9ကိုဖတ်ကြဦးတော်ရဖရာအရင်ကောင်းတယ်နော်ငါတို့ဖောက်ပြန်နေတယ်ကိုရောငါတို့ချိန်ဖန်များစွာဖောက်ပြန်တယ်အဲ့ချိန်ဖန်များစွာဖောက်ပြန်တဲ့အဖြစ်ကိုဘုရားသခင်စီရင်ပိုင်ပါတယ်ဒါမှမဟုတ်ကိုရောတနာပါပေါ့နော်โอเคတနာပါဒီလောက်တဲ့အဖြစ်တွေကြောင့်တည်ရမယ်တည်ရောတည်သင့်တယ်ဒါပေမဲ့လေကိုရောကိုရဲ့ဂယုဏကိုဘုရားသခင်ကယေရှုဂယုဏနဲ့ပြည့်တယ်ဘုရားလို့ပြောတယ်အဲ့ဂယုဏကိုထောက်ပြီးတော့မှကျွန်တော်တို့ကိုအဲ့ဂယုဏနဲ့စီရင်ပါလို့ဆုတောင်းနေတာပဲเนาะအဲ့တော့ငါတို့ဒီဖောက်ပြန်တယ်တဲ့အဲ့တော့ကျွန်တော်တို့ရဲ့အဘိုးဘေးတွေကျွန်တော်တို့လက်ရှိအာတာသမီးလက်ရှိကျွန်တော်တို့အသက်ရှင်တဲ့လူတွေနောက်ချအာကျွန်တော်မွေးလာမဲ့နောက်မျိုးဆက်တွေအချိန်မွေးဖောက်ပြန်နိုင်လားအချိန်မွေးဖောက်ပြန်နိုင်ဖះเจ้าတက်နေလေဖောက်ပြန်နိုင်လားဖောက်ပြန်နိုင်တယ်တတိကြက်ကြက်ထားပါငါဖះเจ้าတက်နေပြီเนาะငါဒါတွေလုံနေပြီတော့ငါလုံးဝမလဲကြတော့ sorry အဲ့ဒါမျိုးမရှိဘူးလူဟာအမတ်တမဲ့အချိန်မှာဒုံငနေလဲသွားနိုင်တယ်အဲ့တော့ဒီနေ့ကျွန်တော်အဆက်ဖတ်ကြည့်အောင်เนาะဆက်ဖတ်ကြည့်အောင်အခန်းငယ်8ကိုဖတ်ကြည့်အောင်အိုးဤဒီလအမျိုးဤမျိုးလေးစရာအကြောင်းဤဒီလရဲ့ဖျားကဤဒီလလူမျိုးထဲမှာကျိန်ဟုတ်ချိန်လုံးလို့ဖျားသခင်ကတဲတော်ဆောက်ခိုင်းတယ်တဲတော်ပြီးတော့ဒါဝိလက်ထက်မှာဗာဒါဝိလက်ထက်မှာမဆောက်ပြစ်တဲ့ပိမှန်တော်ဘလူဆောက်လဲအဲ့ဒါဘာလို့ရှင်ဖျားကကျိန်ဟုတ်ချိန်တာဖျားကျိန်ဟုတ်ချိန်လို့ပြောတာကဖျားကအတူတူနေချင်တာ
တူတွာတူတူလာတူတူစာအတူတွာအတူလာအတူစားလို့ပြောမလားသီယိုခရေစီကိုပြောတာဖခင်ကကျွန်တော်အသက်တာကိုကွန်ထရိုးလုပ်ချင်တာဖခင်ကကွန်ထရိုးလုပ်ချင်တော့ဖခင်ကကိုသွားပြီးတော့မှဆောရကမတင်နဲ့ဖခင်ကကျွန်တော်တို့ကိုကွန်ထရိုးလုပ်နိုင်တဲ့ပါဝါသူ့စုမှာရှိတယ်ကျွန်တော်တို့ကိုဖန်ဆင်းထားတဲ့ဖခင်ပြအဲ့ဒါပေမဲ့ဖခင်သခင်ကကျွန်တော်အခြေထဲမှာရှိနေပေမဲ့လေတဲ့ကျမ်းစာထဲမှာအရင်အောင်ဖို့ကောင်းတယ်သူဤကယေရမိစုတောင်းတာကိုတော်တဲ့ကိုတော်ဒီအကျွန်ုပ်တည်နိုင်ဧည့်သည်ပဲတဲ့ဧည့်သည်ဆိုတာအမြင်နေလားမနေတော့ဘူးဘုရားသခင်နေလို့မရဘူးဟာတာကြီးကဖမ်းမနေဘုရားကကျွန်တော်နဲ့အတူတူနေချင်တယ်အတူတူသွားချင်တယ်နော်ဓမ္မသစ်ချမ်းထဲမှာလဲခရစ်တော်မွေးလာတဲ့ကမှာအီမာနွေလငါတို့နဲ့အတူရှိတော်မူသောဘုရားလို့ပြောတယ်ဒါပေမဲ့လဲကျွန်တော်အပြစ်များလာတဲ့အခါမှာကျမ်းစာထဲမှာကြည့်ဘုရားကကျွန်တော်အထက်မှာနေလို့ကိန်းဦးလို့မရတော့ဘူးအဲ့တော့ဖခင်ကဘာဖြစ်လာလဲဧည့်သည်ပဲဧည့်သည်ဆိုတာအမြဲတမ်းကြာကြာနေလို့မရနောက်တစ်ခုပြောတယ်ခยีသွားတဲ့ခยีသွားဆိုတာဒီမှာသွားမယ်နောက်တစ်ခါလည်းဒီမှာဆက်သွားမယ်သွားလို့မရတော့ဘူးဒီနေ့စဉ်းစားကြည့်အောင်ဖခင်သခင်ငါအထဲမှာ permanently เนาะမကဲဝတ်နိုင်လောက်အောင်ငါဘာတွေများလုပ်နေလဲလို့ပြန်စဉ်းစားရအောင် Okay ကျွန်တော်တို့ဒီနေ့ဖခင်ကအမြဲတမ်းအတူရှိတဲ့ဖခင်ဖြစ်တယ်ဒါပေမဲ့တစ်ချိန်မှာဖခင်ကဧည့်သည်ဖြစ်သွားတယ်တစ်ချိန်မှာဖခင်ကခီးသွားဖြစ်သွားတယ်ဘယ်အချိန်မှာလဲလို့ပြောတဲ့အခါမှာကျွန်တော်တို့ဖောက်ပြန်ပျက်စီးတဲ့အချိန်မှာဖခင်ကျွန်တော်တို့အထက်မှာလုံးဝကျေကွလို့မရဘူးဆိုတာကိုကျွန်တော်တို့နားလည်ရပါတယ်လို့နော် Okay အခန်းငယ်30အခန်းငယ်30 30ကိုလေးဖတ်ကြတယ်ဣလူမျိုးကိုဤမှတ်၍ထာဝရဖခင်မိန်တော်မူသည်ကဣလူတို့သည်တွေ့လားလဲလေဘူးစိတ်ဝင်စားတာတခါမှအငြိမ်မနေချင်တန်လိုင်းတက်လာဒီမှာလိုက်ပြီးနောက်တစ်ခုလေလာထလိုင်းဖို့စဉ်းစားတယ်ဒီမှာရွာရင်မပြီးဘူးနောက်တစ်ခုရွာဖို့အမြဲစဉ်းစားတယ်လဲလေတယ်ဘယ်တော့မှအငြိမ်မနေဘူးအပြစ်ပြုဖို့အပြစ်ပြုရမှာတဲ့မြန်တဲ့ခြေတော့တပါးရှိတယ်နော်အပြစ်ပြုဖို့အပြစ်လောက်တော့မယ်ဆိုအဲ့ခြေတော့ကလေဘယ်လဲအရန်မြန်နေတားလို့မရဘူးကျန်းစာထဲမှာပြောကျွန်တော်ပြောဦးနော်အဲ့တော့ဒီခြေတော့တွေကသူအမြဲလဲလေတယ်ရွာဖို့အမြဲစဉ်းစားတယ်ရွာပြီးတော့သူတတိစစ်စစ်လှုပ်ချင်တာပေါက်ပြန့်ချင်တာအဲ့တော့ကျန်းစာအแทမှာမိမိတို့ခြေကိုမချုပ်တီးကြဘူးတဲ့ဆက်ပြောတယ်အဲ့တော့အရေးကြီးတဲ့အခန်းငယ်7ကိုကျွန်တော်ဖတ်မယ်သာဝရဖျားဒီငါမိန်တော်မူဒီကဤလူမျိုးအဖို့မေတ္တာပို့ဆုမတောင်းပါနဲ့ဖျားကြီးကဆုတောင်းတာကြိုက်တယ်ဖျားသခင်ကလေသူများအတွက် intercession အပြစ်လုံနေတဲ့လူတွေကိုလေဆုတောင်းပေးဖို့ကြိုက်တယ်ဒါမှလည်းဒီအချိန်မှာဖျားကအရင်အပြတ်ပြောလိုက်တာဒီလူတွေအတွက်ဘယ်တော့မှမေတ္တာပို့ပြီးတော့မှဘာကြောင့်လဲဘာကြောင့်လဲသူတို့ကတခါမှရမယ်လို့မရှိဘူး stop ဆိုတာသူတို့စီမှာမရှိဘူးတစ်ခုပြင်နောက်တစ်ခုသွားဖို့အမြဲခြေတော့ခြေတော့ဒီကျွန်တော်ခြေတော့လေးတွေစဉ်းစားကြည့်အောင်ကျွန်တော်အဲ့ခြေတော့ကပုံစံမမှန်တဲ့ခြေတော့ဆိုရင်နော်တတိထားဖို့လိုပါတယ်လို့အဲ့တော့အဲ့ဒါကိုနော်ဒါလေးအရေးကြီးတဲ့အပိုင်းရောက်လာပြီဒါလေးကျွန်တော်နည်းနည်းလေးလာပြီတော့မှကျွန်တော်အဆုံးသတ်မှာဖြစ်ပါတယ်အဲ့တော့ကဲခြေတော်တွေကိုခြေတော်တွေကြောင့်ခြေတော်ကြောင့်ဖြစ်လာတဲ့ရွာတာတွေတိတ်ဆိတ်လှုပ်လာတွေကြောင့်ဖောက်ပြန်လာတယ်ဖျားကြောင့်ရောက်ပြီမဲ့လဲခြောက်တွေ့တယ်နှုတ်ကပတ်တော်တခါတည်းငကြနဲ့တက်ဖျားကြောင့်မမှန်တဲ့နော်နေ့တိုင်းနားထောင်နေတော့ညားလည်းပဲဦးချောက်သွေးနေတော့မယ်ဘာကြောင့်လဲလို့ပြောတဲ့အခါမှာအတားဒီအတားဒီအတားဒီကြောင့်เนาะကျွန်တော်တို့ချောက်သွေးအောင်လုတ်တဲ့ facts တွေကကျွန်တော်တို့အထဲမှာများလာတဲ့အခါမှာကျွန်တော်တို့ဒီစိန်လန်းဖို့မရှိနိုင်တော့ဘူးအဲ့တော့အရင်အရေးကြီးတဲ့ဟာစနစ်မှာသူတို့ဒီအစာရှောင်ခြင်းအကျင့်ကိုကျင့်တော့ခါတဲ့သူတို့အဟိတုံကနောက်ပြောအပြည့်လုံနေတော့ဒါပေမဲ့အပြည့်လုံနေတဲ့အစာရှောင်နေเนาะစာရှောင်နေမီးရှို့ရာရစ်ကိုတော့၎င်းပူဇော်တက်ကကိုတော့၎င်းမီးရှို့ရာကြီးလည်းလုတ်တယ်ပူဇော်တက်ကလည်းလုတ်တယ်စကတော့ကငါလက်မခံဘူးတဲ့ဒါပေမွသိချင်းပေကာလနာပေသူတို့ကိုငါဆုံးစီမြူမိန်တော်လေဖခင်ကပြောတယ်ဒီလူတွေအဲ့လိုလှုပ်လို့ဖခင်ကြောင့်တက်ပြီမဲ့လေနောက်ကဘာနားထောင်မဲ့လေအလူဝေပေးပြီမဲ့လေရစ်ပူဇော်သူကပူဇော်မဲ့လေငါလုံးဝနားထောင်ဒီလူတွေငါဆုံးမတော့မှာဖခင်ကအဲ့လိုပြောတဲ့အချိန်မှာ73ကိုဖတ်ကြည့်အောင်ယေရမိပါပြန်ပြောလဲလို့ကြည့်အောင်ငါကလည်းသိချင်းလေဒီ
ya song ma ro ma da ri lou lou song ma ro ma lo phya ke ko rain pyo de da bi me le ai pyo de chein ma yeremi ga tu tei ni de tu na ma prophet ti shi de tu na ma tin au sia de shi de tu na ma mu ru saung shi tu pyo da ha ko ro ga lo pyo ni de de dai me di ma lo ga yi di ma shi de prophet ya lo ma pyo mi ro a mye ngin chan ma mi ro a mye kaung sa ma mi ro a mye chi bwa ma di ma a lo pyo de de ma tin no si ko be do ma a ri mo tait chin no ba do be do ma ma yauk bu lo di prophet di pyo ni da a mye ngin tet me a mye chan da me chwa ma di ma ngin tet lo shalom shalom lo pyo da a long pye song da pisi au sa chan da chwa di chan ma a kong pa de di lu ri ga a lo ho ni da le ko ro de a phie pa yeremi ga a lo pyo ni da phaya ga song ma do me da ma yeremi ga min ga a lo pyo ni da ko ro di ma di lu ri ga a lo pyo ni de lo pyo da a ai do thawara phaya ပါဆက်ပြောလေလို့ပြောဖျားပြောတဲ့စကားနော်ဖတ်ကြည့်အောင်ဆက်လေးကိုဖတ်ကြအောင်ထာဝရဘုရားကထာဝရဘုရားမိတော်မူဒီကဤဒီ၌ဒါဘေမသိချင်းဘေမရှိရဟုငါမစီလွတ်ပဲငါနာမကိုအမိပြု၍ကိုယ်လိုလျောက်ဟောပြောသောပရောဖက်တို့သည်ဒါဘေမသိချင်းဘေနှင့်ရင်းကြောက်စရာကောင်းတယ်ဒါရီဖြစ်ပြနေတဲ့အချိန်မှာဘလောက်ပဲဒါရီဖြစ်ပေမဲ့လည်းစိတ်ဝင်စားဦးဤပရောဖက်တွေကသူတို့စိတ်ဝင်စားတာသူတို့ဟောတဲ့တရားကကောင်းခြင်းတရားပဲဟောတယ်ဟာငါတို့ဖျားခင်တန်းပြီးဖြစ်ရတဲ့အကြောင်းမလို့ဘာလို့ညာလို့ ਨੇ အားလုံးအဲ့လိုပဲပြောတယ်အဲ့တော့အဲ့ဒီပြောတယ်ပရိုဖက်အဲ့ဒီပရိုဖက်ကြီးဟိုတယ်ဖျားခင်ငါမစီလွတ်ပင်းနဲ့ပြောတဲ့အတွက်ကြောင့်မလို့တဲ့ဒီလူတွေပြောတဲ့ဟာကလည်းမင်းတို့မျက်စိကိုလဲ့နေတာတဲ့နောက်ချက်နှက်ပူးတယ်နှက်ပူးတယ်ဆိုတာလေဟိုကိုယ့်လိုလျောက်ပေါ်တာမို့အထဲတဲကမဟုတ်တဲ့ဟာတခုကစီလွတ်ပြီးတော့မှပြောနေတာအချင်းကြီးကြံစီချင်းတစ်ခေါက်တစ်ခေါက်ကျွန်တော်တရားဟောချက်တွေနားထောင်တဲ့အခါမှာဖျားသခင်အကြောင်းချက် motivational talks motivational ဆိုတော့စိတ်ကိုလှုပ်ရှားတက်ကြွစေတဲ့ talks တွေအခုတော်တော်များများကြားရလိမ့်မယ်ဒီယေရမိနာဂတိကျောင်းကိုကျွန်တော်လေ့လာပြီးတဲ့ခါမှာကျွန်တော်ကောင်းကောင်းသဘောပေါက်သွားတယ် motivational talk ကိုမားတယ်လို့ကျွန်တော်ပြောတာမဟုတ်ဘူးဒါပေမဲ့တစ်ခေါက်တစ်ခေါက်ကျွန်တော်တို့ရဲ့အသင်းတော်တွေဓမ္မအမှုတော်ဆောင်တွေကအပြစ်ကိုဖော်ပြဖို့ဖော်ကူဖော်ပြရမယ်အကောင်းကြီးပဲပြောနေလို့မရဘူးဒီမှာဖျားသခင်ကအပြစ်ကိုဆုံးမတော့မဲ့အချိန်မှာသူတို့တွေကဘေးကနေကန့်လန့်ကန့်လန့်တိုက်နေတယ်။ကဲအဲ့တော့အဲ့လိုကန့်လန့်တိုက်တဲ့အချိန်မှာဒီလူတွေကငါမစင်လွတ်ပနဲ့ပြောတဲ့အကြောင်းမို့လို့ပြောတဲ့လူတွေကိုယ်တိုင်ကဒါဘေးမသိချင်းဘေးနဲ့ဆုံးရရမယ်တဲ့ဖျားကြီးအမိန်ချတယ်။မပြီးဘူးအဲ့ဒါတော့မပြီးဘူး။ဖတ်ကြည့်အောင်16ဖတ်ကြအောင်သူတို့တရားနာပရိသတ်တို့သည်ပြပေါ့เนาะဟောရလွတ်တာဟောတာကိုမပြီးဘူးဖျားခင်မင်းတရားနိုင်လဲမင်းလဲခရရမယ်ကြောက်စရာကောင်းတယ်မိတ်ဆွေတင်းတူတင်းသားကြောင့်အယံတတိပေးပါလေဒီနေ့အပြစ်ကိုအပြစ်မှနားလဲပါအပြစ်လုံနေလဲအပြစ်ဖို့တိပါဒါပဲဒီဟိုကျွန်တော်ကဒုက္ခဆင်းရဲအယံရောက်နေလို့ဟိုမိုတီဗေးရှင်းနဲ့ talk စနားထောင်တာမမားဘူးဒါပေမဲ့အပြစ်ကိုကျွန်တော်နားလဲဖို့ရှိတယ်အဲ့တော့ဒီနေ့ဖျားခင်ကပြောတယ်အဲ့လိုမျိုးဘေးကန်းလန်တိုက်နေတဲ့ပရောဖက်အမားတွေကိုဘုရားသခင်ကဒါဘေးမွတ်သိချင်းဘင်းနဲ့စီးရင်လို့သူ့ရဲ့တရားနာပရိသတ်လည်းပဲ including ပါတယ်ကျွန်တော်နားထောင်တဲ့လူတွေလည်းဒါကိုသတိထားဖို့ရှိပါတယ်လို့အာဒီနေ့ကျွန်တော်ရဲ့ live မှာ Christian live ကျွန်တော်အမြဲပြောတယ်နော် Christian live ကဟိုပေါပေါပါပါလေးနဲ့ကျွန်တော်တွားရမယ့်အသက်တာမဟုတ်ဘူးဆိုတာတော့အမြဲမှတ်ထားပြပါကျွန်တော်အမြဲပြောတယ်ဘုရားသခင်ကောင်းကြီးမပေးနိုင်ဘူးလားလို့မဟုတ်ဘူးကောင်းကြီးပေးနိုင်တယ်ဒါပေမဲ့လေဘုရားသခင်ကောင်းကြီးပေးခြင်းနောက်ကမှ cross အမြဲရှိတယ်ကားတိုင်းအမြဲရှိဒီကားတိုင်းကိုမထမ်းခြင်းပဲနဲ့ကိုယ့်အပြစ်ကိုမဝန်ခံခြင်းပဲနဲ့ကောင်းကြီးမင်္ဂလာကိုတွားမျောနေလို့မမျောနဲ့
ဲ့တော့ဒီနေ့ကျွန်တော်တို့ဖျားသခင်ကတတိပေးတဲ့အရာတွေကိုကျွန်တော်တို့နားထောင်နားလည်တဲ့အခါမှာเนาะโอเคကျွန်တော်နောက်ဆုံးအဆုံးသတ်ရမှာเนาะဒါလေးကိုအိမ်ရောက်ပြန်ဖတ်ကျွန်တော်တို့စဉ်းစားစရာအများကြီးရှိတယ်ဖြစ်နိုင်ရင်ကျွန်တော်တခုပြောချင်သေးတယ်เนาะယေရမိ23ချက်ကြည့်အောင်เนาะယေရမိ23ယေရမိ23အခန်းငယ်16ကနေပြီးတော့မှ18နော်ယေရမိအခန်းကြီး23အခန်းငယ်16ကနေ18ကျူဖတ်ကြည့်အောင်ကောင်းကင်ဘုခြေသာရဖျားဤနှုတ်ကပတ်တော်ကိုအရင်ရဲ့ကြီးရဲ့စံစာထဲမှာမင်းတို့တွေနှုတ်ကပတ်ကြောကိုမထီမဲ့မြင်ပြုတ်ဝင်မဲ့လဲမင်းတို့ကောင်းစားမယ်တိတ်မပြောဘူးအာဘာလို့လို့ဖရာသခင်ကကောင်းမြတ်တယ်โอเคမင်းဘာလို့လို့မင်းရဲ့အခြေအနေမှာမတည်ဘူးဖရာရဲ့အခြေအနေမှာရက်လို့ပြောတဲ့သူတွေပဲအဲ့တော့မင်းဘာပဲလို့လို့အာမအေးစင်ဒါပေမဲ့မင်းမှငြိမ်းဦးချင်ရှိမယ်လို့ပြောတယ်နောက်တစ်ခုမင်းရဲ့စိတ်နှလုံးဘလောက်ပဲခိုင်မာခိုင်မာနော်မင်းတို့ဒီဘေးဥပဘယ်တော့မှမထွေးရဘူးလို့ဟောတယ်ဒီတော့ဒီလိုဟောတဲ့လူတွေစကားနားမထောင်ပါနဲ့ကျမ်းစာပြောတာကျွန်တော်ပြောတာမဟုတ်ဘူးဒီနေ့အဲ့ဒါလေးကိုကျွန်တော်တို့စဉ်းစားဆင်ခြင်ပြီးတော့မှနောက်ဆုံးကျွန်တော်တို့နောက်ဆုံးကျမ်းချက်တစ်ချက်ကိုပဲကျွန်တော်တို့ဖတ်ရအောင်ယေရမိနဂါတိကျမ်းခန်းကြီး14အခန်းငယ်22ကိုနောက်ဆုံးအနေနဲ့ကျွန်တော်တို့ဖတ်ကြည့်ရအောင်လို့နော်သဒ္ဒနာပလူတို့ပလူတို့ကိုးကွယ်သောရုတ်တုဆင်းတုတို့တွင်မိုးရွာစေနိုင်သောသူရှိပါသလားမိုးသည်လိုလိုရွာနိုင်ပါသလားကျွန်ုပ်တို့ဘုရားသခင်ထာဝရဘုရားကိုတော်သာလင်တတ်နိုင်တော်မူသည်မဟုတ်လောတို့ပြည့်ကိုတော်ကိုမျော်လင့်လျက်နေပါမည်ကိုတော်သည်အလုံးစုံတို့ကိုဖန်ဆင်းသောယေရမိနောက်ဆုံးဆုတောင်းတဲ့ငါအရင်6တွေ့နေတယ်ငါနှုတ်ကပတ်တော်နားတော်လည်း6တွေ့တယ်ဟာဘာလို့လို့ငါ6တွေ့တယ်ဘုရားကြောင့်တဲ့ငါ6တွေ့တယ်အဲ့တော့ငါရဲ့အတ္တကြာကိုဆိုပြင်းလန်းဆန်းလာအောင်လောက်နိုင်တဲ့လူတယောက်ပဲရှိတယ်ဘယ်သူလဲဖရာအဲ့တော့ကျွန်တော်ညတော့ကလေးလာတဲ့ကျန်းစာကဖရာကကျွန်တော်ကို၆သိတာကနေဆိုပြအောင်လောက်နိုင်တယ်ဒါပေမဲ့အဲ့ဒီဖရာရဲ့တရားတော်ကိုမွေးလျော်ရမယ်အဲ့ဒီဖရာကိုလည်းဘာလဲကြောက်ရမယ်အဲ့ဒီဖရားကိုမကြောက်ပဲအဲ့ဒီဖရားရဲ့တရားကိုမမွေ့လျော်ပဲနဲ့ဖရားကြောင့်လာတဲ့နှုတ်ပတ်တော်နားချောင်းတစ်သက်လုံးလဲ6သွေနေဦးမှာပဲအဲ့တော့ဒီနေ့ဤတိလဖရားသခင်ရွေးကောက်ထားတဲ့ဖရားသခင်ရဲ့လူမျိုးတော်6သွေရခြင်းအချက်တွေကိုကျွန်တော်ကြည့်တဲ့အခါမှာမိုင်းရဲ့ prophet တွေကသူတို့ကိုပို့နေတာနော်မကောင်းအောင်လုပ်တာပြီးတော့သူတို့ကိုယ်တိုင်ကလည်းအပြစ်တွေလုပ်နေအပြစ်တွေလုပ်နေတာဒါမှလည်းဒီအပြစ်တွေကိုအဲ့ဒီ prophet ကဘယ်တော့မှပေါ်ပြအောင်မင်းတို့ဘလောက်ပဲလုပ်လို့နှုတ်ကပတ်တူကဘုရားသခင်ကောင်းတယ်မင်းရဲ့အခြေအနေမှာမရမရတည်နဲ့ဘုရားရဲ့အခြေအနေမှာရတည်အဲ့ဒါဒီကကျွန်တော်အပြစ်ကိုဖုံးတာနဲ့တူလာတယ်အပြစ်ကအပြစ်ပဲဘုရားသခင်ကအပြစ်ကိုဆုံးမလာတော့မှကျွန်တော်ဘာမှတားလို့မရဘူးအဲ့တော့ဒီနေ့ကျွန်တော်ဖောက်ပြန်တယ်ပျက်စီးတယ်ကျွန်တော် live ထဲမှာ6တွေ့လာပါကြောင့်လဲလို့ပြောတဲ့အခါမှာဒီအချင်းလေးကျွန်တော်တို့လေ့လာကြည့်အောင်ကျွန်တော်ဗာဒီများလုံနေလို့ကျွန်တော်အသက်တာကတခါမှမဆူပြေနိုင်မလန်းဆန်းနိုင်မတီးနိုင်မပွင့်နိုင်ရတာလေလို့ကျွန်တော်စဉ်းစားရင်းနဲ့မှဒီနေ့ဘုရားသခင်ပြောတဲ့နှုတ်ကပတ်တော်ကိုကျွန်တော်စဉ်းစားဆင်ခြင်ပြီးတော့မှဘုရားသခင်ရဲ့အလိုတော်အတိုင်းမှာအသက်ရှင်ကြဖို့ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူများဘုရားနဲ့ပတ်သက်လာရင်လည်းဖောက်ပြန်ခြင်းကင်းပါစေ။အိမ်တော်မိသားစုနဲ့ပတ်သက်လာရင်လည်းဖောက်ပြန်ခြင်းကင်းပါစေ။အမျိုးမျိုးသောဖောက်ပြန်ခြင်းနဲ့ကင်းနိုင်ပါမည်အကြောင်းကျွန်တော်ဒီဖျားရဲ့တရားမှမွေးလျော်ပြီးတော့မှဖျားအောင်ကြောင်းအသက်ရှင်ပြီးတော့မှဖျားခင်ပေးတဲ့ကောင်းကြီးမင်္ဂလာများကိုဖျားစီကနေပဲတိုက်ရိုက်အာရပါရနဲ့ပြည့်ပြည့်ဝဝခံစားနိုင်ကြပါစေလို့
အာအပိနဲ့ညီကောင်ချုပ်ပါတယ်ကျမ်းသာရွက်ဆိုင်ဖျားရင်ကောင်းကြီးပြပါစီ